တင်းနိုင်တိုင်းဒေသကြီးတဝဲမြို့နယ်တောင်တုံးလုံးကျေးရွာရှိနေတဲ့ကိုမူရစေဝါတင်ရသွားရောက်ဖမ်းဆီးခဲ့ရတာကနေပြစ်ခတ်မှုဖြစ်ပွားခဲ့ပြီးတရားခံတေဆုံးကလက်နက်နဲ့ကြည်စံများပြားတင်းစီရမိခဲ့တယ်လို့သိရပါတယ်။အော်တိုဘားလ13ရက်နေ့မနက်9နာရီခွဲအချိန်ခန့်ကတဝဲမြို့နယ်တောင်တုံးလုံးကျေးရွာ PIA ထိမ့်မှကြောက်တိုင်ရှင်မြချင်းဆိုင်ရှိနေတိန်ကိုတရင်ရမူရတရားခံအားဖမ်းဆီးရန်တဝဲခံရဲတပ်ဖွဲ့မှရဲတပ်ဖွဲ့ဝင်တွေကပိတ်ဆို့ထားခဲ့ပြီးတရားခံဖြစ်သူကနေတွင်မှတနက်ဖြန်ပြန်လည်ခုခံပြစ်ခတ်ခဲ့တယ်လို့သိရပါတယ်။အဲဒီနောက်ရဲတပ်ဖွဲ့ဝင်တွေကအတတကြီးဖမ်းခံရန်တန်ချက်ဆက်ဖြင့်ဖြောင်းဖြပြောဆိုတော်လဲလိုက်နာခြင်းမရှိပဲ၎င်း၏နေအိမ်တွင်စက်ကူများနှင့်တပ်သေးခံမူရစေဝါများဟုယူဆရသည့်အရာများအားမိရှို့နေရကိုတွေ့ရှိရကြောင်းတရားခံဖြစ်သူကိုဖမ်းဆီးရမည်ရေးအတွက်မနက်9နာရီ15မိနစ်ဝန်းကျင်မှာမျက်ရည်ယိုပုံ3လုံးကိုနေအိမ်တွင်ပြစ်သွင်းခဲ့ရာတရားခံဖြစ်သူရဲ့ဇနီးနဲ့ကလေး2ဦးတို့ထွက်ပြေးလာခဲ့ပြီး၎င်းတို့နောက်မှတရားခံဖြစ်သူကတနက်ကြီးထိုးပြီးပြစ်ခတ်ရန်တင့်နေထားဖြင့်ထွက်လာခဲ့တာကြောင့်ရဲတပ်ဖွဲ့ဝင်တွေကပြစ်ခတ်ဖမ်းဆီးခဲ့ရကြောင်းတရားခံကိုတနက်တန်ရာဖြင့်ဖမ်းဆီးရမိပြီးစေဝကုသနိုင်ရန်အတွက်တဝဲပြည်သူစေယုံတို့ပို့ဆောင်ခဲ့ရာလမ်းမှာတည်ဆုံသွားခဲ့ကြောင်းမှုကင်းမှတ်တမ်းများရသိရပါတယ်။ဆိုပါမူရဲ့တရားခံအားဖမ်းဆီးရမိရေးဆောင်ရွက်ခြင်းဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုမှာရဲရရှိတူညာဘက်လက်ဖြန်မှာတနက်ထိမှန်တန်ရာရရှိခဲ့ပြီးတဝဲပြည်သူစေယုံကြီးအယိုးနှင့်ကြောကုသရေးဆောင်မှာစေကုသမှုခံယူနေရတယ်လို့သိရပါတယ်။ဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးနင်းတိုက်တန်းဒေသကြီးရဲတပ်ဖွဲ့မှရဲမှုကြီးနေမျိုးကအခုလိုပြောပါတယ်။အဲ့တော့မွေးရစီဝါနဲ့ပတ်သက်တဲ့တည်င်းပေါ့နော်ဒီကိုဦးတို့အဦးဆိုတာကအဲ့တော်တော့မွေးစီဝါတောင်းလို့ကြော်စောတည်င်းဟုတ်ကဲ့ဆရာဟုတ်ကဲ့ဟိုချားတည်င်းမိတ်လေးရှိတော့ဟုတ်ကဲ့ဆရာနော်အဲ့တော့ငါတို့တော့စောင့်နေကြပြီခနေ့9နာရီက3နာရီကျထွက်သွားတယ်ဟုတ်ဒီနေ့ကျွန်တော်တို့ကစုခွဲရတယ်လူခွဲရတယ်ပေါ့လေ9နာရီကျော်ကျော်တော့မှာဟုတ်ပါဘူးဒီအဲ့ဒီလေကိုပြောလို့ကိုမောင်းကြဘူးတော့တစ်ချက်ကတော့သူပြကူပြမမသိဘူးဟုတ်ကဲ့ဒီရချက်မှာတော့ဒီတော့ဟုတ်ကဲ့ကြားဝဲနေဟုတ်ကဲ့ဒီကြီးဟုတ်ကဲ့ထုတ်ပြတော့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့သူကအဲ့ပြီတော့ငါတို့ကလုံးပြည့်ပြီးတော့ဝိုင်းစားလိုက်ဟုတ်ကဲ့ဒီမှာလေးတွားလေးရားတယ်မှာအိမ်ကြီးရားတယ်မှာဖြစ်ဟုတ်ကဲ့ဒီမှာသူ့မိမနဲ့ကလေးမျိုးရှိတယ်ဟိုရားတော့မပြေဘူးပြေကလေးမျိုးပြန်သွားတယ်ဟုတ်ဟုတ်ကဲ့အခုထွေးကျန်တဲ့လူတွေကတော့တဝဲလို့ကျန်မှုတော့ဒီအကုန်ထွက်လာတယ်ဟုတ်ဒီကောင်လေးအဲ့လေးကိုပြည့်ပြီးတော့အထွက်မှာကိုစီးတော့ဟုတ်အဲ့ဒီတမိနဲ့ကလေးမလေးကသူထွက်ပြေးလာလို့မမောမို့လို့ပြီးတော့အဲ့ပြီးတော့ဒီကောင်တောက်ပါလိုက်ဟုတ်တယ်လာရတော့တနက်ချီတိုးပြီးတော့အတိတ်နေတာဟုတ်ကျွန်တော်တို့အမေချာဆိုပြီးတော့ဟုတ်ချာမလို့မဟုတ်ဟုတ်တယ်လည်းမင်းတော့ရှိတယ်ကြောက်ဟုတ်ဖြစ်ခဲ့တာပဲဖြစ်နေတော့ဖြစ်ခဲ့ဖန်စီမှုဖြစ်ပွားပြီးနောက်နေအတွင်းဝင်ရောက်ရှာဖွေရာစိတ်ကြွမှုရေးဆေးပြားတွေမိလောင်ထားတဲ့အနံ့တွေရရှိခဲ့ရပြီးကြီထိုးလက်တွေ့ရတဲ့ point 22ပြောင်းချီတနက်တလန်အတန်တိတ်ကရိယာတစ်ခု point 22ကြီ32တောင်းနဲ့ကြီကုန်တစ်ခု0.38 ကြီ9000 0.45 ကြီ2000 9000ကြီ3000 5.56 ကြီ2000ဓာမျိုးစုံ9ချောင်းပစိန်ကပ်ပါ2လက်နဲ့ကြီရင်ပါကက်စုံပြင်တို့လက်တော့ကိုတင်းစီရမိခဲ့တယ်လို့သိရပါတယ်။တရားခဏ်ရဲ့နေအိမ်တွင်ကနေတွေ့ရှိခဲ့တဲ့မူရစေဝါတွေကိုမိချို့ထားတဲ့ပြာမုံတွေကိုစစ်ဆေးရန်တဝဲကန်းတို့ပေးပို့ထားပြီးတရားခဏ်ဖြစ်သူရဲ့ဇနီးဖြစ်သူကိုလည်းစစ်ဆေးနေပြီးဝင်ဆက်တရားခဏ်တွေကိုဖမ်းဆီးနိုင်ဖို့လှုပ်ဆောင်နေကြောင်းရဲမှုကြီးနေမျိုးကပြောပါတယ်။